ပေါင်းစင်းလုံးမဲ့ဒါလေးပေါင်းစင်းလုံးမဲ့ဒါအလှလေးတွေပေါ့ဒါအဲအောင်လေးပေါ့တစ် flower shape အတစ်ပေါ့နော်သူကကြတော့တုံးနေကြဟာနဲ့သူကတိတ်တူသူကတုံးဖြစ်ပြီးရင်တော့ပြန်ပြောပြမယ်ဒီဟာလေးပေါ့နော်ဆက်ပူလို့လေးသူကကြတော့လေဒီလိုဟာလေးပုံမှန်သုံးနေကြတာကြတော့ဟိုကြာရောင်မှုနဲ့ဟာရတော့တုံးနေကြတာဒါလေးရယ်တော့တူရှိတော့ပါဘူးပုံမှန်ကသုံးနေကြဒီလိုမျိုးဟာဟိုအဝိုင်းရောပန်းမွေးပုံရောကသုံးနေကြဒီဟာကြတော့သုံးနေကြအောင်မဘူးလည်းမဟုတ်ဘဲနဲ့ plastic bag နဲ့ဝင်နေတာစင်းနေတဲ့တက်တာစင်းနေတဲ့တက်တာ quality ကအတူတူပဲအိမ်မရှိ high နဲ့လည်းအတူတူပဲဒီဟာဒါကကြတော့ silicone ပေါ့နော်ဒါ silicone ဒါကကြတော့ဟို plastic အဝတ်လို့ quality ကကြတော့ paper လို့ပုံစံမျိုးလေးအဲ့လိုဟာလေးဆိုတော့ simple လား user friendly ဖြစ်လာတော့ဒါလေးကိုပြောပြမယ်ဒါတော့တော်တော်ကောင်းတယ်ဘူပေါင်းများစွာနဲ့နှစ်ချီနေပြီသုံးနေတာဆိုတော့နိအင်းဆိုရင်လည်းတစ်ခုပြမယ်ပေါ့နော်ဒါက3 pack ပါတဲ့ဟာပေါ့ရှင်းက3 pack ပါတယ်ဒီထဲမှာဘာလဲဆိုတော့ဒီလို tube top လေးတွေပေါ့ tube top လေးတွေကခုနောက်ပိုင်းမှာဆိုလို့ရှိရင်လိုအပ်တယ်ဘာလို့ဆိုအင်ကြီးရှေ့ခွဲတွေရှေ့ပြဲတွေရှေ့ကိုကျိုးချီတာလေးတွေဆိုရင်ဟိုအခုနောက်ပိုင်းသူ့ရဲ့ design တွေမှာဆိုထွက်လာတယ်ပေါ့နော်ဒီအရှိမှာဘာမှမပါဘူးအပေါက်ကြီးတွေနဲ့ကျိုးလေးတွေကဟတ်စီလေးတွေကွာအဲ့လိုပုံစံလေးတွေဆိုရင်အထဲတွေက tube top လေးတွေနဲ့ဝတ်ရင်တော့ဒါအမြင်လည်းမရရင်အဆင်ပြေပေါ့နော် daily life မှာじゃအဲ့လိုအဆင်ပြေအဲ့ဟာပြဲနဲ့ဝတ်ဖို့ကကြတော့တိတ်ပြီးတော့ဒါအဆင်ပြေပေါ့နော်ဆိုတော့အဲ့လို tube top လေးတွေကိုဆက်လိုက်လေးတွေလည်းကျုပ်တော့ဟုတ်တယ် subline လေးဝယ်ထားရပါတော့သူကဘယ်လိုလဲဆိုတော့ subline 3 pack ကိုသူကချဆေးချလို့ဆိုဒီမှာ pink ပန်းရောင်ရယ်အဖြူရောင်ရယ်အမဲရောင်ရယ်ပေါ့ဒီလိုမျိုး3ရောင်ကိုဘာလို့ဒီ3ရောင်ကိုရွေးတာလဲဆိုရင်ကြတော့အဖြူရောင်ကြတော့ကိုဝတ်တဲ့အရောင်တွေကများသောအားဖြင့် basic color တွေများတယ်ဆိုရင်ဒီလိုအဖြူအမဲနဲ့ပန်းရောင်ပေါ့ဥပမာကိုကအပြင်ကအမဲရောင်အဲ့လိုမျိုးကျိုးချီထားတဲ့အပေါ်ကအင်ဂျီလိုမျိုးဝတ်တယ်ဆိုအထက်ကပန်းရောင်နဲ့ဝတ်အဆင်ပြေတယ်အပေါ်ကအဖြူရောင်ဝတ်တယ်ပြီးတော့ကိုဝတ်လိုက်တဲ့အရောင်တွေကများသောအားဖြင့်ဒီ3ရောင်တွေက match ဖြစ်တာများတယ်လေနော်များရင်ဆိုတော့အမဲရောင်တို့အဖြူရောင်တို့ basic color ကကြတော့အရောင်မရွေးဘူးအမဲဆိုပို့ပြတော့အဆင်ပြေသူကလုံးဝကိုဟိုဘယာနဲ့တွေ့ရတယ်ပေါ့နော်ပန်းရောင်ကကြတော့ကိုကအပေါ်အဖြူရောင်ကြီးတွေဝတ်ဖြစ်တာတို့ဘာတို့များတာတို့ဘာတို့ဆိုရင်ကြတော့ပန်းရောင်နဲ့ဆိုပြီးတော့ရွေးလိုက်တယ် baby pink လိုလေးပေါ့နော်ဒီလို tube top လေးတွေကလည်းအသုံးဝင်တယ်ခုနလိုအင်ဂျီဒီဇိုင်းတွေဝယ်လို့ရှိရင်ပို့ပြီးတော့အဆင်ပြေပေါ့နော်ဆိုတော့ဒါအင်ဂျီမှာတဲ့အထဲမှာပါလာတဲ့ tube top လေးအကြောင်းပြပြပါဒီ tube top လေးတွေဝယ်ကြည့်ပြီးသွားရင်လည်းချက်ပြန်ပြီးတော့ပြပြမယ်ပေါ့နော်ဒါလေးတွေကဘယ်လိုရှိလဲဘယ်လိုကောင်းလားအဆင်ပြေလားပေါ့အသားလေးတွေကတော့ပုံမှန်အသားအေး t-shirt သားလိုမျိုးလေးတွေပဲပေါ့နော် tube top လေးတွေဆိုတော့ဆက်လိုက်3ခုပေါ့နော်3 pack ကိုတစ်ပတ်ဒီလိုသူ့ရဲ့ဒီ shame pack နဲ့3 pack မှာတစ်ပတ်လာတာပေါ့နော်အလိုဟာလေးတွေပါခဘကောင်မှာဒီလိုချက်ပြုတ်လေးဝတ်တဲ့အချိန်မှာခါးလေးမှာပဲတန်းလေးလောက်တဲ့ခဘပေါ့နော်အဲ့လိုဟာမျိုးလေးဝယ်ထားတာအရှိမလဲအဲ့လိုရိုးရစင်ခဘတစ်ခုတော့ရှိသေးရဲ့အဲ့ဟာတော့မတင်ရသေးဘူးချင်းအမောင်းစင်းတွေကရှေ့ရဟာရအောင်မတင်ပြဘူးပေါ့နော်ဒါကကြတော့ butterfly ပုံစံလေးနဲ့ခဘကောင်မှာခါးနေရာမှာခတိုလေးတွေ crop top တွေဝတ်တဲ့နေရာမှာခါးကိုပဲသူက accessorize လုပ်ပြီးတော့ဝင်မဲ့ဟာမျိုးပေါ့နော်ဒီမှာမသိဆွဲကြည့်ကြနေအဲ့လိုဟာမျိုးခါမှပတ်မဲ့ဟာမျိုးပါဒီဟာလေးနဲ့နောက်မှ styling လုပ်ပြီးတော့ vlog လေးတင်ပေးမယ်ပေါ့နော်အဲ့ဒါရယ်ဟာပါလေဟောတော့သူရဲ့ chain ဂျူဒီလိုမျိုးနှစ်ခုလာတယ်ပေါ့နော်မှားထားတာပဲထင်တယ် accessory တွေ brush တွေကတော့ရှစ်တုပ်ထဲမှာပါသွားတာဆိုတော့3အောင်နေပြီ brush လေးသုံးလို့ကောင်းတာလေးလေသုံးနေရပေါ့နော်အဲ့ဒါလေးလည်းတော့ဆက်တော့ပြပြအောင်ခဘကဒါတေးသေးလေးအရင်ဝင်လိုက်တာခဘအကြီးရှိသေးတယ်ခဘအကြီးကရှေ့တစ်ခေါက်ကရောက်ထားဒီထဲရတော့ထားလိုက်ပါတိတ်ပြောပါမယ်ခဘပြမယ်နော်ခဘပြီးတော့ခဘအကြီးဒါလေးကလည်းမိုက်တယ်သူကလေမြန်မာ outfit တွေမှာလည်းခါမှာတက်တယ် Thai look လေးရရဲလို့ပုံစံမျိုးပြီးရင် skirt တွေပိုင်းမှာလည်းမိုက်တယ်မိုက် skirt တွေပိုင်းဆိုလည်းတင်လာရပါတော့ဒါလေးတော်တော်လေးကြိုက်တယ်ဒါလေးကိုဝတ်ကုန်မိုးရသေးဘူးခုထိပေါ့နော်ဒီမှာဒီလိုမျိုးခပ်လေးတွေကအခုကအဲ့လိုမျိုး accessories တွေမှာဆိုရင်ဝယ်ပြတယ်ပေါ့နော်ဒါလေးတွေဆိုရင်ဒီမှာဒါကတော့အကြီးပေါ့နော်ဒါကကျတော့ခုနကခါးနေရာမှာပဲခါးပေါ်လေးဝတ်တဲ့နေရာမှာဒါအလှဆင်တဲ့ဟာမျိုးဒါတော့အကြီးပေါ့ဒ
ဒါပဲထင်တယ်ပစ္စည်းတွေကမမမီတော့ကိုကအင်ဂျီများတာထင်တယ်ဒီတစ်ခေါက်က accessory တွေကတော့ဒါတွေပါပဲအဓိကတော့ဒီ cover လေးတွေဒီဟာလေးတွေပေါ့နော်ဒါလေးတွေကို review လုပ်ချင်တာဒါလေးကိုသုံးပြီးသွားရင်လည်းပြပြပါမယ်ဒီဟာကတော့ပြောစရာမလိုဘူးပေါ့နော်နေရာဒီမှာလည်းအရင်သုံးလို့ပါမှာလို့ပါ